င်္ဂလာပါ vlog point ဒီရှိရနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့နှွှဲ over ကိုအစီအစဉ်လေးပြန်လာပြီပေါ့နော်ဒီနေ့တော့နှွှဲရွေးချယ်ထားတဲ့ဆိုင်ကတော့30ကြော်ကြပြီဖြစ်တဲ့ရှိရမောလာမြိုင်ရပါတော့ရန်ကုန်လူတွေတောင်မှတကူတခါလာပြီးတော့ပေါ့နော်စားရတယ်အာပြီးတဲ့ခါကျတော့ဟိုရန်ကုန်လက်ဆောင်ပေါ့နော်ရေခဲပုံးလေးတောင်တဲ့ဝါရတဲ့ဒီမောလာမြိုင်တိုင်းဝင်ကဘိမုံဆိုင်လေးပဲဖြစ်ပါတယ်ရှိရဒီစီစဉ်လေးကိုဖြစ်မြအောင်ကိုညီပတ်မိုးပေးထားတာကတော့ရှိ Happy Shop ပန်းရောက်တန်းတခန်းနေရာဖြစ်ပါတယ်เนาะဒီ Happy Shop ကလည်း16နှစ်ကျော်တက်တန်းရှိပြီပေါ့နော် Opac ကိုပါပဲဒီ Happy Shop နှခန်းနေကိုအကယ်၍လက်ကားဝယ်ယူလို့ရတယ်ဆိုလို့ရှိရင်เนาะ Happy Shop Paris ဆိုတဲ့ page မှာသွားပြီးတော့စောင့်စမ်းမေးမြန်းလို့ရပါတယ်ရှင်နော်နှွှဲ့တဲ့နှကန်းအဲ့ဒီနှကန်းကြီးပဲဆိုရတာပါသွားလိုက်အောငนี่ดีไซน์อ่ะจ้าတော့လေဘယ်နှစ်ခုနှစ်လောက်ကနေပဲဘယ်နှစ်နှစ်လောက်ရှိပြီလဲစာဖွင့်လာတာစာဖွင့်လာအဲ့35နှစ်ကျော်ပြီ35နှစ်ကျော်ပြီเนาะ35နှစ်ကျော်ပြီဒါပေမဲ့ငယ်လေးကလေးရနေပေါ့စားလာတဲ့ဆိုင်ပေါ့เนาะဖွင့်လာကျတော့ဘယ်ချိန်လောက်နေရဖွင့်လာမနေ့6နိုင်ခွဲ6နိုင်ခွဲဘယ်ချိန်လောက်ရှိညနေ3နိုင်ဝန်းကျင်လောက်ရှိရမယ်ညနေ3နိုင်ဝန်းကျင်လောက်ရှိရတယ်တဲ့ဒီလားเนาะတိုင်းအတွင်းဘေးမောကလေတခြားဘေးမောတွေနဲ့မတူတာဘာကြောင့်လို့ထင်လဲဘာသာတဲ့လူဝဆုံးပြမောဘာသာလူဝဆုံးပြတိုက်ခွင့်မေးမော်ကတော့တိုက်ခွင့်မေးမို့ပဲပြီးမှစားပြီးတော့ဘလို့တွေကြွားချားလို့ဆိုတော့ပြောပြမယ်ဒါတို့တို့စားလေရဟာလေမေးမော်အသားလေဣပြီးတော့လေဖောင်းပြီးတော့ဒီလားဟိုထွထူလေးပေါ့နော်ထူထောင်မှလေတချို့ဟာတွေဆိုလို့ရှိရကြအထဲမှာဂျက်ခဲလို့မျိုးဖြစ်နေတာသိရမလားအာမမားကတိဖြစ်နေပါဒါကြောင့်လေဣပြီးတော့လို့ဘယ်လိုပြောမလို့ပြောမယ်ပါမောက်လို့ပဲပန်ကိတ်အဲအဲဒီလိုလေးဒီလိုလေးသိတယ်မလားဒီလိုလေးပြီးတော့လူကြီးတို့မှကြိုက်တဲ့အချက်တစ်ခုကကြောက်ရလေအယားသာအရင်ပြောပြမယ်နော်အယားသာလေးအချို့အရန်မစူအချို့အယားသာလေးပပလေးပဲရတယ်အဲ့လိုဟိုတချို့တွေအချို့မကြိုက်တဲ့သူတွေဆိုလို့ရှိရင်တော်တော်လေးအဆင်ပြေတယ်စားရတာအပေါ်မှာကနှမ်းရယ်အုံးတိအုံးဒီဘတ်တွေလေနိုင်ကျင်ထဲတာအတိရမလားမြေဘဲဇံနဲ့เนาะအဲ့လိုဘိန်းစိတ်လေးကြီးလဲပါတယ်အဲ့လိုမျိုးနိုင်ကျင်ထဲတာရဲ့တို့ကြောင့်မလို့စားလိုက်လို့ရှိရင်အပေါ်ဘက်ကျွတ်ပြီးတော့အထဲကဘိန်းမုတ်သားကျွန်တော်ဣပြီးတော့လေတော်တော်လေးစားကောင်းတယ်ဒီနောက်ခါမှမဲ့တွေပေါတော့မှာပန်ကိတ်ထဲအောင်စားကောင်းသေးရအနံ့လေလေအုံးနံ့ရောအုံးတိနံ့ရောနှမ်းအနံ့ရောသိလားတော်တော်လေးမွေးရဲ့ဒီကတော့သူ့ရဲ့မုတ်သားရဲ့ပြီးတော့အပေါ်မှာဖြူထားတဲ့အုံးတိရောနှမ်းတို့ရဲ့အဲ့လိုကြွရွနေမှုရဲ့ပြီးတော့ဘေးကပြီးတော့ဘေးသားလေးလေဘေးသားလေးတွေကြွကြွလေးဖြစ်နေတာရဲ့နော်အဲ့လိုဘေးသားလေးတွေဘေးသားလေးတွေကြွကြွလေးဖြစ်နေတာရဲ့သူ့ရဲ့ unique ဖြစ်တဲ့အချက်ပေါ့နော်ဒီလိုဘေးမောက်အလွတ်တစ်ချက်ကိုတော့တထောင်ရောင်းတယ်လူ့ကျွတ်တက်ဆိုလို့ရှင်တော့အဆင်ပြေတဲ့ထဲပါတယ်ဈေးလည်းမချို့ဘူးဈေးလည်းမကြည့်ဘောက်လဲဆိုတော့တစ်ချက်တစ်ချက်အကြည့်ပဲတရားဆိုဝါတယ်နှစ်ချက်မစားနိုင်အောင်ပေးရတဲ့ဈေးနဲ့စားရတဲ့အရသာနဲ့ကတော်တော်လေးတန်တယ်ဒီပါမကြည့်ပါအဲ့ဒါလေအေးလေးပြန်ဘာကြည့်ချက်စကားမများတော့ကောဒီတိုင်းဝင်မောက်တရားရောက်လာပြီဆိုလို့ရှိရင်ဘိမုံမာတာမောဘိမုံမာလာတဲ့မွယ်ပြီးရှင်ကြအောင်စတာကြာလို့ဆိုပြီးတော့လေတို့ဆိုတော့ဖောသောလာရင်တော့မြန်မြန်စားရမှာမို့နော်ပြောလေအခုတခုလောင်ကုန်တော့မယ်နော်စားနေတဲ့အတွင်းတော့လေပွားစီအနှံသေးတယ်မလားစော်တာနဲ့ပါတချို့ဘိမုတ်ဆိုင်နေဆိုလို့ရှိရင်ရတယ်
အဲ့လိုစိုင်းနေမှာနည်းနည်းလေးရတာပေါ့နော်တကွာကအခုစားရကုံတော့မယ်အဲ့လိုစော်တာနန်းလို့ကြွားချင်းနန်းလို့ဘာမှမရအောင်နန်းလေးရနှမျောပါလေစားပါအောင်နောက်ဆုံးတလုံးအောင်ခေါ်ကြည့်ခိုင်းတော့နော်တွေးပြီနော်အမနားရနှမျောအန်တန်ထောက်ကမှာလေ။ဟမ်။စီလဲပါတစ်ချက်လုံးစားပါဝင်။နောက်ခဏမြပြတ်သေးရောမလား။ Happy Shop ကြောက်ရအောင်။ Happy Shop နောက်ခဏကြီးကြောက်ပါ။အဲကြောင့်မလို့မော်လမြိုင်ကိုလာမယ်ဆိုလို့ရှိရင်တော့ဒီဒိုက်ခွင်ဘဲမုတ်ကိုဆက်ဆက်လာစားကြည့်ပါမော်လမြိုင်ဘဲမုတ်အရသာအပြည့်အဝပေါ့နော်။ခံစားမှာဖြစ်ပါတယ်။ကျုံနဲ့လည်းရတယ်ပေါ့နော်။ကျုံနဲ့ဆိုလို့ရှိရင်ကကြတော့တစ်ချက်ဝ1500ပါ။နော်။ဒီနှစ်တို့ဒီလမ်းကဘာလမ်းထိတ်လဲ။ဒါပေမဲ့ဒိုက်ခွင်ဘဲမုတ်ဆိုလို့ရှိရင်တော့ rain တိပါလေ။ဒီလမ်းထိတ်လေးမှာပဲ။နော်အခုဆိုလို့ရှင်နေမှာဟိုမှာအာဆောက်ပြီးတော့စားနေတဲ့သူတွေအများကြီးပဲနော်စောစောလေးရောလာဟိုညနေ2-3 နာရီဝန်းကျင်လောက်ဆိုလို့ရှင်တော့မရှိတော့ဘူးပေါ့နော်ကုန်ပြီပေါ့အဲကြောင့်မလို့စောလေးရောလာကြပါနော်အဲအကယ်၍ဒီ overbag ကိုအစီအစဉ်မှာပေါ့နော်နောက်ထပ်မော်လမြိုင်တွေကအာဆိုင်ကောင်းကောင်းဆိုင်ဟောင်းဟောင်းကောင်းလေးတွေပေါ့နော်အဲထပ်ပြီးတော့စားစစ်ရှင်နဲ့ဆိုင်တော့ရိုက်စစ်ရှင်နဲ့ဆိုင်ရလို့ရှင်လည်း trip မှန်ခဲ့ပေးလို့ရပါတယ် comment အောင်ပါအာဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်တာတာ